ီနေ့ကတော့ကျွန်တော်တို့ဒီ Honda 212 series တဲ့ကမှာဈေးနှုန်းဆုံးနဲ့အပါဆုံးဖုန်းလို့ပြောလို့ရတယ် Honda 212 Lite ဆိုတော့ဒီဖုန်းလေးကိုမိတ်ဆက်ပေးမှာဖြစ်ပါတယ်သူ့ဈေးနှုန်းလေးကိုအရင်ဆုံးပြောပြမယ်ပေါ့နော်သူက RAM 12 internal memory 256GB ကို 13,999 ကျန်နေရရှိမှာဖြစ်တယ်ဈေးနှုန်းတွေကတော့သိရတဲ့အတိုင်းပဲအမြဲတမ်းအပြောင်းအလဲတွေရှိနိုင်တယ်ရွေးချယ်စရာအယောင်နေအောင်ရောက်တယ်ပေါ့နော်အခုကျွန်တော်လက်ထဲကိုရောက်နေတဲ့ဒီ blue color လေးရယ်နောက်ထပ်ဒီအမဲရောင်ပေါ့နော်ဒီဘယ်လိုပြောမလဲ jet black လိုမျိုးအမဲရောင်လိုပုံစံမျိုးလေးရယ်ဆိုပြီးတော့ color နေအောင်ရောက်ရှိလာတယ်တော်လေးကိုဆက်စချင်းကိုင်လိုင်းရတဲ့အရာတာကဒီအရှိမထွက်ရှိထားတဲ့ Honda HHB ကိုကိုင်လိုင်းရတဲ့လိုမျိုးပဲပေါ့နော်ပေါ့ပေါ့ပါပါနဲ့ပြပြကက်ကက်လေးပေါ့နော်သူရဲ့အထူးနဲ့ weight ကလည်း Honda HHB နဲ့အတူတူပဲပေါ့နော် weight က 166 gram ရှိတယ်သူရဲ့အထူးကတော့ 6.78 mm ရှိမှာဖြစ်တယ်နောက်တစ်ခုကဒီ Honda HHB နဲ့ပေါ့နော်သူရဲ့ဒီ display ပုံစံလေးကလည်းတွားပြီးတော့တူနေတယ်ဒါပေမဲ့သူတို့နှစ်ခုကိုရှင်ပြီးတော့ခိုင်းကြည့်တဲ့အခါမှာတော့ဒီ Honda 212 Lite လေးကနည်းနည်းလေးပိုပြီးတော့ကြီးနေတယ်လို့မျိုးတွေတော့ရှိတယ်ပေါ့နော် Honda 212 Lite ကတော့သူကတော့ 5G sporing ရမှာပေါ့နော် Honda HHB ကတော့ 4G ပဲရရှိမှာဖြစ်တယ်သူရဲ့အနောက်ဘက်ကဒီအပြအရောင်ပေါ့နော်တကယ်လို့ကျွန်တော်ဒီမီးရောင်အောက်ဒီမှာအလင်းရောင်တွေပါရှိတဲ့အခါမီးထိုးလိုက်တဲ့အခါမျိုးတွေမှာဆိုရင်သူ့အဒီအနောက်မှာဆိုရင်တော့ဒီ crystal လိုမျိုးပေါ့နော်ဒီအလက်လက်လေးတွေထားနေတာမျိုးတွေ့ရတယ်ဒီအပေါ်ကတော့အပေါ်မှာတော့သူကမိုက်ပေါက်ပါမယ်စင်ကက်ကနှစ်ကက်ဆိုက်လို့ရတယ် SD ကက်တွေပါရတော့သူကထပ်ဆိုက်ပြီးတော့အသုံးပြုလို့ရမှာမဟုတ်ဘူးအောက်ဘက်ကျမ်းမှာဆိုရင်တော့မိုက်ပေါက်ရယ် USB Type-C အသွင်ပေါက်ရယ် speaker ရယ်ပါမယ် speaker ကတော့ဒီအောက်ဘက်ကျမ်းမှာတလုံးနဲ့ပဲသုံးမိထားမှာဖြစ်တယ်ဆိုတော့သူရဲ့ speaker ရဲ့အတန်တွယ်လေးရတော့ဒီလောက်လေးတွေရှိတယ်ဒီ volume တွေပါတွေကိုကျင်းပြီဆိုရင်တော့ဒီ extra volume မှုတွေပါပါတယ်ဆိုတော့ဒီအဆုံးထိတင်လိုက်မယ်ဆိုရင်တော့အတန်ကတော့ပုံပြီးတော့ကျေလာတယ်ပေါ့နော်ညာဘက်ခြမ်းကတော့ volume တိုးချက်ခလုတ်ရဲ့ power key ရပါမယ် power key နဲ့ fingerprint နဲ့ကတော့အတူတူပဲပေါ့နော် fingerprint ကိုအသုံးပြုပေးထားတယ်ဒီနေရာမှာတခုတတိထားမိရကသူ့ရဲ့ဒီ power key နဲ့ body frame နဲ့ကတော်တော်လေးကိုကတ်နေရဲ့ဆိုတော့ဒီနှိပ်တဲ့အခါမှာခါရကြရင်မမိကျင်တဲ့လိုမျိုးလေးရှိတာလေးတော့တွေ့တယ် power key ကတော်တော်လေးကိုအောက်ကိုမြုပ်နေတဲ့လိုမျိုးလေးဖြစ်နေရဲ့ပေါ့နော်ဒီ volume key ထက်တော့ပို့ပြီးတော့အောက်ရောက်နေတဲ့လိုမျိုးလေးဖြစ်နေရဲ့ SGA ပေါ့နော်ကျန်ကား wing ငိုင်းတော့မှာသူတို့ဒီဆန်းသက်ထားတဲ့နေရာမှာဆိုရင်ဟိုတမန်ထပ်ပို့ပြီးတော့အကျန်းခံတယ်ဆိုပြီးတော့သူကအတိမပြုထားတဲ့လက်မှတ်တွေပါလေသူကရတာတယ်ဆိုတော့တောင်ယုံတန်ယုံအပြုတ်ကြတာလောက်တွေကိုတော့ခံနိုင်ရှိတယ်လို့သူတို့တွေဆိုလို့ချင်တာပေါ့နော်ဒီအနောက်ဘက်မှာဆိုရင်ကင်မရာ၃လုံးပါတယ် main ကင်မရာကတော့108 megapixel wide ပေါ့နော်နောက်တစ်ခုက5 megapixel ultra wide ရယ်နောက်တစ်ခုကဒီ2 megapixel micro ဆိုပြီးတော့ကင်မရာ၃လုံးတက်ဆင်ပေးထားတယ်ဆိုတော့ဒီဓာတ်ပုံတွေပဲရိုက်မယ်ဆိုရင်ဒီဓာတ်ပုံပဲရိုက်ရိုက် portrait ပဲရိုက်ရိုက်ပေါ့နော် 18 28 380သူတို့ဇွန်ဆွဲပြီးရိုက်လို့ရမှာဖြစ်တယ်ဆိုတော့သူတို့တွေကြီးညာထားသလို portrait တွေပါရယ်ကိုကျွန်တော်ဆန်းပြီးရိုက်ကြည့်တော့ရိုက်တုံးကထက်ရိုက်ပြီးသွားပြီးတော့ခဏဆောက်လိုက်တဲ့အချိန်မှာပြန်ပြီးသူတို့ AI နဲ့ပြန်ပြီး edit ပေးတဲ့ပုံကပို့ပြီးတော့ကြွရတယ်ပေါ့နော်အဲ့တော့ကိုကဘာမှပြန်ပြီးတော့ edit နေစရာမလိုဘူးကိုကကို social app တွေမှာတင်ကြတာမျိုးပဲဖြစ်ဖြစ်ပေါ့နော်တန်းပြီးတော့တန်းတင်လို့ရမှာဖြစ်တယ်ဆိုတော့ micro ပုံလေးတွေကျွန်တော်ဆန်းပြီးတော့ရိုက်ထားတယ်ဆိုတော့သူ့ရဲ့ပုံထလေးတွေကတော့တော်တော်လေးရှိရယ်ပေါ့နော်ဒီလိုရိုက်မယ်ဆိုရင် 1080p ကို 30fps နဲ့ရိုက်လို့ရမှာဖြစ်တယ်။ဒီတစ်ဆက်တည်းမှာပဲ selfie camera အကြောင်းမှာဆက်ပြောလိုက်မယ်ပေါ့နော်။ selfie camera ကတော့သူက 15 megapixel ပါတယ်။ရပက်ဒီပါတွေဆိုရင် flash me ထုံးပြီးတော့ရိုက်လို့ရအောင်ဆိုပြီးတော့ flash me တွေပါထုံးလို့ရအောင်ဆိုပြီးတော့ထည့်ပေးထားတာလေးကိုတွေ့ရတယ်။ separate size ကတော့ 6.7 inch ရှိမှာဖြစ်ပြီးတော့ AMO LED display ကိုသုံးပေးထားပြီးတော့ 90Hz ရမှာဖြစ်တယ်။ full HD black ရုပ်ထွက်ကိုခံစားရမှာပေါ့နော်။ 1080x2400 pixel ပါရှိမှာဖြစ်တယ်။ high brightness မှာဆိုရင်တော့ 1200nits ရရှိမှာဖြစ်တယ်။ဆိုတော့ဒီကျွန်တော်အပြင်နေပိုင်းမှာသုံးမယ်ဆိုရင်လည်းပို့ပြီးတော့အဆင်ပြေတယ်။ pre brightness ကတော့ကျွန်တော်တို့1200nits ရရှိမှာဖြစ်တယ်။အတွက်ညာဘက်ဒီ phone သုံးတဲ့လူတွေအတွက်ဆိုရင်သူကဒီ flicker တွေလုံးဝထားစီမှာမဟုတ်တဲ့အတွက်ဒီမျက်စိအတွက်ပို့ပြီးတော့ကောင်းတယ်ပေါ့နော်။ဒါကတော့ဒီ Honda phone တွေတော်တော်များများမှာပါနေကြဖြစ်တယ်ပေါ့နော်။performance ဘိုင်းကတော့ dimensity 6.80 ကိုမှာ10 nanometer ကိုသုံးပေးထားတယ်ဆိုတော့ဒီ mobile legend မှာဆော့မယ်ဆိုရင်တော့ frame rate ကို super ရပြီးတော့ graphic ကိုအထွတ်ထိတော့ထားပြီးတော့ဆော့လို့ရတယ်ပေါ့နော် android 4d ကိုသုံးပေးထားပြီးတော့ Honda ရဲ့ magic os 8.0 နဲ့ထွက်ရှိလာတာဖြစ်တဲ့အတွက် ai function လေးတွေပါလာတယ်ပေါ့နော်တကယ်လို့ကိုက search ဓာတ်ပုံလေးကိုဓာတ်ပုံပဲဖြစ်ဖြစ်ဒါမှမဟုတ်ဒီ social app တွေပါသုံးတဲ့ခါမှာကိုလို့မှတ်ချင်တဲ့စာပဲဖြစ်ဖြစ်ပေါ့နော်ဒီစာလေးကိုဖိထားပြီးတော့ video ဆွဲပြီးတော့ကိုပေးမှာတင်ထားခြင်းနဲ့နှုတ်ထဲမှာပဲတင်ထားခြင်းလားဒါမှမဟုတ်ဒီစာအောင်ပဲတခါတယ်တခြားလူတယောက်ယောက်
ရှိဦး share ချင်တာမျိုးတွေကိုတစ်ခါတည်း download လုပ်ရတာမျိုးတွေရှိတယ်နောက်တစ်ခုကသူ့ရဲ့ဒီအပေါ်ဒီ selfie camera နားလေးမှာဆိုရင်သူကဒီ magic cap zoom ဆိုပြီးတော့ကောင်းလေးပါတယ်အကောင်လေးရဆိုရင်တော့ဒီ recording ကူးတဲ့အချိန်တွေနောက်တစ်ခုကဒီအလံပေးထားတဲ့အခါမျိုးတွေနောက်တစ်ခုကကျွန်တော်တခြင်းနေပိုင်းဖွင့်တဲ့အခါမှာဒီ media playback ပေါ့နော်ဒီတခြင်းကိုကြော်ချင်တာပဲဖြစ်ဖြစ်အနောက်ကိုပြန်ဆုပ်ချင်တာပဲဖြစ်ဖြစ်ဒီကောင်လေးက note delete တက်ပြီးနေဦးမှာဖြစ်တယ်နောက်တစ်ခုကကျတော့ဒီကျွန်တော်ဒီ mi 3တဲ့လူတွေဆိုရင်တော့ပို့ပြီးတော့တည်တယ်ပေါ့နော် second space လို့ပြောပဲသူက para space ဆိုတာလေးပဲပါတယ်ပေါ့နော်အဲဒီမှာဆိုရင်ကိုယ့်ရဲ့ privacy video တို့ဓာတ်ပုံတို့နောက်တစ်ခုကဒီကို3တဲ့ update တို့ပေါ့နော်အကောင်လေးတဲ့မှာသွားပြီးတော့ထည့်ထားလို့ရတယ်စပရီအမ်ဘီယံက 4500mAh ပါဝင်လာပြီးတော့မှဒီဟွန်နာရဲ့ super chat ပေါ့နော် 35W အသွေးမြင်စနစ်ပါမှာဖြစ်တယ်ဆိုတော့0ရရင်တော့မှ 100% ကိုတနိုင်ဝင်းကျင်လောက်ပဲအသွေးရမှာဖြစ်တယ်ဆိုတော့ဒီနေ့ကျွန်တော်ရဲ့ဗီဒီယိုလေးကတော့ဒီလောက်ပါပဲနောက်တဲ့ဗီဒီယိုမှာကျွန်တော်ပြန်လည်ဆုံတွေ့ပါမယ်